မင်္ဂလာပါရှင်ရှိခိုးကတော့ဒီနေ့ပကံမှာ music video လေးရိုက်ဖို့ရေပြီးတော့ထမင်းသိန်းနေနေရိုက်ဖို့ရေပကံရောက်နေပါတယ်ပကံရောက်တယ်ဆိုလို့ရှင်ရှိခိုးက the registry မြောင်းဒီမှာပဲတည့်ပြတယ်ပေါ့နော်အရင်နှစ်တည်းကလည်းဒီမှာပဲတည့်ပြပါတယ်ရှင်ဒီနေ့မနက်ကတော့ပကံမှာအလားတပုံလေးရိုက်ဖို့အတွက်ပြင်ဆင်နေပါတယ်ကဲကြပါရမရှင်တော့ဘာတော့မင်းရှင်ဒီဒီဝဆောင်လေးနဲ့ရိုက်မှာဝါပို့ပါပါလေးနဲ့ပို့ပါလေးနဲ့ရိုက်ပါမယ်ရှင်ဟယ်လိုမင်္ဂလာပါရှင်ဘောကမနေ့ပြန်တချင်းလေးရိုက်ဖို့ပေါ့နော်ကောင်းတဲ့ဆိုင်မှာအင်ကြီးလေးလာရွေးနေပါတယ်ဒီဆိုင်လေးကလူတော်ပြဖရားရဲ့ဒီအရှိမပေါ့ဘယ်လိုခေါ်လဲဟုတ်တယ်လူတော်ပြဖရားရှိမအရှိမရှိပါတယ်ဆိုင်လေးကပေါ့နော်အမတွေဒီဆိုင်ကနေအမတွေအင်ကြီးအယောင်လေးတွဲတက်တာဖက်ရှင်အမြင်အရန်ရှိရပေါ့နော်ဒါလေးကနောက်တစ်စုံမှာအင်းနောက်ပြီးတော့ပြောင်းမယ်မနေ့ပြန်ရိုက်မယ်မမခောက်လိုက်ပြီနမီဖောက်လိုက်မယ်နော်ဒါလေးနေဆိုလို့ရှင်နေချီတဲ့ကောင်ဝင်လေးပေါ့နော်ဒါလေးနေဆိုရှုမနေ့ပြန်တချင်းထဲမှာထည့်ပြောရိုက်မှာပါဒီဝတ်စုံလေးလိုချင်တယ်ဆိုလို့ရှင်ကောင်းထက်ဆိုင်မှာလာပြီးတော့ဝယ်ယူလို့ရပါတယ်ရှင်ဇင်းလုံးလည်းမှန်တယ်ပြီးတော့ချုပ်ထားတဲ့ဒီဇိုင်းလေးတွေကလည်းလှတယ်နောက်တစ်ခုကချုပ်ရုပ်ချုပ်သားလည်းကောင်းတယ်ကတ်တင်လည်းကြတယ်ရှုပိုးတို့လိုဝါတဲ့သူတွေကဒီလိုကောင်ဝင်လေးဝတ်လိုက်လို့ရှင်နေသူ့အတူအဲချက်ကပ်ပြီးတော့အဆင်ပြေနေရဲပေါ့နော်ပကံမှာဆိုလို့ရှင်ဒီလိုဝတ်ဆောင်ရိုးလေးပို့ဝတ်တာပို့လှပါတယ်ရှင်အင်းဆန်းဆက်မှာဆိုလို့ရှင်ဝတ်တဲ့ဟာလေးဆိုလဲပို့ပေါ်စေတယ်နော်ဒါလေးတွေလည်းမိုက်တယ်ဒီမှာဒါလေးဆိုလို့ရှင်အေးဒါငငယ်လေးတွေညီမငငယ်လေးတွေတဝတ်လို့ရတဲ့ဒီဇိုင်း cute ဒီဇိုင်းလေးကိုခြိသားလေးနဲ့လှူထားပေးတာဒါလေးလည်းမိမိလေးတွေအတွက်ဆိုဝတ်လို့ရတယ်နော်မဒီလုံးလေးရှင်းပြပေးပါဦးမဒါလေးဆို6500ပါညီမလေး6500 6500အဲ့လောက်ပဲဈေးလေးရှိရပေါ့နော်ဈေးလေးတွေလည်းအကုန်ဖွဲဖြစ်ပါတယ်ပကံသွားမယ်ဆိုလို့ရှင်ရှောက်လိုက်မယ်ဆိုတော့တတုံနဲ့လည်းရှောက်လိုက်လို့ရပါတယ်ရှင်မင်္ဂလာပါရှင်ဖို့ခုရောက်နေတဲ့အကြောင်းလေးကတော့စင်ပြူရှင်ကြောင်းတိုက်ဖြစ်ပါတယ်ရှင်ညလေးမှဆိုလို့ရှင်ဓာတ်ပုံရိုက်လို့လည်းကောင်းပါတယ်အပင်လေးတွေအရောဘက်ဘက်မှာရောညဘက်မှာရောရှိပြီးတော့အလဲမှာရှောက်လဲနေရှိပါတယ်ရှင်ဒီစိတ်ညံ့ညီမတဲ့တဲ့ဘုရားကိုကျောင်းနေပါဘောလုံးလေးလိုပဲလုံးဝရင်းရပါပဲ